နနဖုံးများရုပ်ရှင်ဇာတ်ကားကြီးကတော့ဘွယ်ကိုမတ်လ9ရက်နေ့မနက်ပိုင်းကရွှေကုန်းစီတီတော်ရဲ့အောင်မြင်မှာကျင်းပပြုလုပ်ခဲ့ပြီးတော်ဝင်နှင်းစီစားတော့ဆိုင်မှာမီဒီယာတွေနဲ့တွေ့ဆုံခဲ့ပါတယ်။ဒီရုပ်ရှင်ဇာတ်ကားကြီးကိုတော့မတ်လ6ရက်နေ့မှာစတင်ရိုက်ကူးသွားမှာဖြစ်ပြီးပါဝင်သွားကြမယ့်အထူးတရုပ်ဆောင်တွေရဲ့ကာရက်တာအကြောင်းတွေကိုလည်းအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်ကတော့ဒီထဲမှာမင်းသားပဲ။မင်းသားဆိုတာဒီထဲမှာလည်းတရုတ်ဆောင်ရတဲ့မင်းသားကာရိုက်တာနေရာနဲ့တရုတ်ဆောင်ထားတယ်အဲ့တော့ကျွန်တော်ရဲ့ big fan ဤချောဘူဖြစ်လာအာဤချောဘူကကျွန်တော်ကိုကြိုက်လွန်းလို့နာမည်ကိုတက်တူးထိုးတာတွေပါပဲပေါ့အဲ့လိုပုံစံလေးပေါ့ beauty salon မှာလှုပ်လှုပ်တဲ့ main ကလေးတယောက်ပေါ့နော်ဟောရွာတက်လာတယ်ပြီးတော့ beauty salon မှာတငယ်ချင်းတွေရသွားတယ်ပြီးတော့ကိုယ့်ကိုအုပ်ထိန်အုပ်ချုပ်ပေးတယ်ပေါ့နော်ဟိုဆိုင်ရာအမတွေနဲ့လည်းတရင်တနည်းလေးရှိကြတယ်ပြီးတော့မှဟိုဘဝသူတို့ beauty salon မှာလှုပ်လှုပ်တဲ့ main ကလေးတွေရဲ့ဘဝလေးတွေပေါ့နော်သူတို့တချို့ကလည်းဟိုအခက်ခဲလေးတွေတခါလေးကျတော့လည်းတငယ်ချင်းတွေနဲ့ပျော်ရွှင်မှုလေးတွေအဲ့လိုပုံစံမျိုးစုံလေးကိုရိုက်ပြထားတာရိုက်ပြမှာပေါ့နော်ဒီဇက်ကတော့လွန်ခဲ့တဲ့တလားကျော်လောက်ခရီးကဇလန်ကဟိုဝိထုကလည်းကြိုးရပြီးသားဇလန်ကလည်းကြိုးရပြီးသားဆိုတော့ဒီနီနီဆိုတဲ့အဲမိန်းမကဘလို့သူဘလို့နေတတ်တယ်ထိုင်တတ်တယ်ပေါ့နော်သူစိတ်ကစိတ်နေစိတ်ထားဘလို့ရှိရဲနောက်တော့သူကလူတွေပေါ်မှာဘလို့ဆက်ဆံတဲ့ပုံစံမျိုးလဲအဲ့ဒါတော့စိတ်ပိုင်းဆိုင်ရာတော့ပြင်ဆင်မှုကတော့အဲ့ကားဆိုင်ရိုက်ကလေးကတော့ဟိုစဉ်းစားထားရှိပါဝစ်စားကတော့ဒါဒါရိုက်တာနဲ့ကိုယ်နဲ့ပေါ့နော်သူတို့လူချင်းနဲ့ပုံစံညှိပြီးတော့ဟောက်ပြင်ဆင်ထားပါအရှင်ညနေဖုံးများဆိုတဲ့ခါလေးကကိုကဒီလောကကြီးမှာဖြစ်တတ်တဲ့သဘာဝလေးတွေပါဟိုလူတွေအားလုံးကဒါအခုရှိမှအပူတစ်ခုရှိနေပေမဲ့လည်းတရားမျိုးဆိုရင်အခုဘလို့ပဲဖြစ်ဖြစ်ဒါအစဉ်ပြေဆုံးဖြစ်အောင်ဟုတ်မလားညီမောင်နဲ့လည်းအစဉ်ပြေဆုံးဖြစ်အောင်အစဉ်ပြေဆုံးစကားတွေဖြစ်လာအောင်အခုကဟန်ဆောင်ရတယ်တဘောကိုပြပြတာအခုရှင်ထဲမှာတစ်ခုရှိနေရင်တော့မှအဲ့တဘောပါပဲလောကကြီးမှာကိုယ်ရှောက်နေကြရတယ်။ကိုယ်ဝမ်းနေဝမ်းနေနေမယ်။ဒါပေမဲ့အလုတ်ရှင်နဲ့တွေ့တဲ့အခါအဲ့တော့တငယ်ချင်းတွေနဲ့တွေ့တဲ့အခါဒီကိုတီမှုကိုသွားလို့မရဘူး။ဟုတ်တယ်မလား။အဲ့ကြောင့်မလို့အကိုတို့တွေကအမြဲတမ်းမျက်နှာဖုံးနေနဲ့ရှင်သန်နေရတဲ့သဘောပါ။ဒီစကားလေးကတော့ဒီ beauty salon ကကောင်မလေးတွေအကြောင်းပေါ့နော်။သူတို့ရဲ့ဘဝကိုဒီအခု garden အခုဖြစ်နေတဲ့အကြောင်းအရာလေးတွေနဲ့အကိုရိုက်သွားမှာပါ။